ကာယကံဘသူလုပ်တဲ့တော့ကိစ္စတာဖြစ်တာဝစီကံရောပေါ့မနောကံရောဘသူလုပ်တဲ့တော့ကိစ္စတာဖြစ်တာအဲ့လိုပါအဲ့လိုဆိုမိမိလုပ်တာလीမဟုတ်ဆောစမ်းမိမိလုပ်တာလीမဟုတ်ကာယကံဝစီကံမနောကံလေ မိမိလောက်တာဆိုရင်ငါတို့သူတို့ဖြစ်သွားတယ်အဲ့လိုအဲ့လိုမှန်သွားတော့အဲ့ဒီဟာတွေကလွတ်အောင်လွတ်မြောက်သွားတယ်ကာယကံဝစီကံမနောကံဘာလို့လုပ်တဲ့တော့မိမိလောက်တာပါဗျာကိလေသာကလောက်ချင်တယ်ဟုတ်ကဲ့လားဒါသူတို့ကမေးရမှာလားကိုယ့်ဘာကိုသိရတာလားကိုယ့်ဘာကိုသိရတာအဲ့ဒါမှတန်ဖိုးရှိတာကြားတယ်ကိုယ့်ဘာကိုသိတာ ကာယကံဝစီကံဟောမဲ့ဖဲတော့ဟောဟောအခမွန်ကြီးဆွဲသွားတယ်ကိုမပြမနဲ့ပြမရင်ဟောပဲခြိတတ်တယ်ပြီးတော့ဟောဒီတရားစီရင်တဲ့အခါမှာလည်းကြမ်းကြင်နေကြမ်းကြင်နေတယ်အဲ့လိုပါလေဆိုရှိတတ်တယ်အဲ့ဒါကကြမ်းချီတယ်ဆိုပြီးတော့အဲတက်တလုံးအဝါမပြူတော့ဘူးစိတ်ထဲမှာ ยันสู้เลยยันสู้เลยดูโลเทนนี่แหละกูๆๆๆเอองาลุกได้รู้ว่าเทนนี่แหละไม่เทนมุละเทนซ่าใช่ครับเอ้อยังกัดตัวนานุตัปปิติอ่ะอาจารย์กังก็ปลุกแล้วสิงไม่ปูบันยะได้อลุกก็ลุกออกเลยหอกล่ะครับเอ้อมาถ้าเอ้อยันสู้เลยบาเนี่ยจ้างเนี่ยเปลี่ยนเนาะยันสู้เลยรู้มาปิ๊ดแล้วลุกตะเหมีย ဟဲလို့ပြုတ်လို့ပြည့်စည်လို့ကြီးတဲ့နေတယ်နဲ့အဲ့လိုစိတ်တွေကအဲ့လိုဖြစ်တတ်တယ်ဖြစ်တတ်တယ်အဲ့ဒါမနောကံဝစီကံကာယကံလောက်တမရမအောင်မြင်တော့ဘူးနဲ့ပါဘူးနဲ့အဲ့လိုစိတ်တွေဖြစ်တတ်တယ်မှန်ပါဗျာအဲအဲ့ဒီမနောကံဘုရုကြောင့်ဖြစ်တဲ့တော့ကိစ္စကြောင့်ဖြစ်ပါတယ်ဗျာအဲအဲ့ဒါငါကြောင့်လို့မဟုတ်ဘူးမနောကံနဲ့မဟုတ်ပါဘူးအဲအဲ့လိုအဲ့လိုဘူးစေရမနောမှန်
ဆိုတာတဲ့ထုတ်ပါစီအဲ့ဒီကာယကံဝစီကံမနောကံတွေကိုသူတကာလှုပ်တလားတဲ့ဟုတ်ပါပါဘုရားဘယ်သူလှုပ်တော့ကိလေသာပဲအဲကိလေသာဝကလှုပ်တာပဲဟုတ်လားအဝိဇ္ဇာဟောအဝိဇ္ဇာကမိစ္ဆာဒသနာမှားတော့အမြင်ဖြစ်တယ်ဟုတ်ကလားမဟုတ်တာကိုအဟုတ်လို့ပြတယ်အဝိဇ္ဇံဝိတတိတိဆိုတော့မဟုတ်တာကိုမသိရတာကိုလှုပ်ပြတယ်ဟုတ်ကလားအဲ့ဒါအဝိဇ္ဇာပါတော့ကိလေသာဝဲကိလေသာဝဲအဝိဇ္ဇာနဲ့တဏှာနဲ့အဝိဇ္ဇာပြီးရင်သင်္ခါရလုတ်တာပါတော့တာပါပဲအဝိဇ္ဇာတဏှာဥပါဒံရောပါတော့တာပဲဟုတ်ကလားမှန်ပါဗျာအဲ့လိုဟုတ်တယ်တကယ်အရေးကြီးတဲ့ဟာတွေကြတော့ဘုအဲ့လိုကိုလုတ်တယ်လို့ထင်းနေပြီးတော့တပူပူဒီလောင်လောင်နဲ့ဖြစ်နေငါဖြစ်မှာမဟုတ်ပါဘူးငါဖြစ်မှာမဟုတ်ပါဘူးနဲ့အဲ့လိုငါနဲ့ကိလေသာနဲ့မကွဲပဲဖြစ်နေတယ်ဟုတ်ကလားမှန်ပါဗျာလုတ်တဲ့ကံကိုလည်းငါလို့ထင်းနေတယ်လုတ်တဲ့ကံကိုဘယ်လိုထင်တော့ငါလို့ထင်ပါဗျာဒါလုတ်တဲ့သူကတော့ဘသူလို့ထင်တော့လုတ်တဲ့သူလုတ်တဲ့သူဆိုတာသိလားအဲလုတ်ပြီးရင်လုတ်တဲ့သူဖြစ်သွားတယ်လုတ်တဲ့သူကဘသူလို့ထင်တော့လုတ်တဲ့သူကဘသူကလုတ်တော့ပိဋကသာလုတ်တော့မှကံဖြစ်တယ်ဒါဘသူမေးရမှာတော့ကိုတိုင်းမသိဘူးလားသိသလားအဲ့လိုသိရမယ်ကိုဒါမှကိုယ်တိုင်တိတာဖြစ်တာမဟုတ်တော့ဒီလိုကိုယ်တိုင်တိတာဆိုပြဖြစ်တော့ငါလုတာမှားပြီငါလုတာမှားပြီလို့ဒီလိုဆိုမှလားဒီလိုဆိုဝိသိကိတာရှိအောင်မှလားအဲ့လိုဂရုစိုက်အဲ့လိုဂရုစိုက်ဒါဘသူတွေ့မှမဟုတ်ဘူးကိုယ်တွေ့ပြရမှာမဟုတ်ဘူးလားအဲ့လိုခမွန်းကြီးဆယ်ပါးတွေကိုမပြမနဲ့ယံကတ္တဝနာနုတပတိဆိုတာကိုယ်ပိုင်ရမယ့်အလုပ်နတ္တံကမ္မကတံသာဓုတဲ့ယံကတ္တဝနာနုတပတိတဲ့အနုတပတိတဲ့ယံကျင်မှုကိုကတ္တဝပြုရဲ့နာနုတပတိမပူပိုင်ရတန်ထောမှုကိုသာပြုလို့ရတယ်ကိုယ်ပိုင်ရမယ့်အလုပ်ကိုမလုပ်ရဘူးအဲ့လိုဘာပဝတ်သူမှာဘာတွေမှာပါတယ်
งรู้ว่ายังอาจจะสมุทรบาลเออโกด้วยกันยืดยี่เลยภาษายืดยี่ยงโกด้วยกันยืดยี่กันธรรมะตันติจิกาเอหิปติกาชุมาบ่อทั้งหมดที่พุทธมรรคง่าเป็นในรูปบ้างง่าเป็นในรูปบ้างเนี่ยเออยืดยี่เนี่ยเลยเออกายการลุกดาบดูลุกจะร้องอิเดียการลุกดาบเนี่ยมัจจิการลุกดาก็บดูลุกจะร้องอิเดียการลุกดาวันนี้คุณมโนกันยังไม่เสียบุลาใช่ไหมดูแล้วจะร้องคิดเลยตาละอวิชากาตูเรงาเรพี่อวิชากาบาพี่ร้องตูเรงาเรพี่ร้องไม่มาดีเราไม่เสียบุลาใช่ไหมเออไอ้ลูกพี่กันเนี่ยก็ไม่มาดีตัวดูแล้วจะร้องคิดเลยตาอวิชากาไม่มาดีเราโซราโก้กันในสาธุการเรพี่นี่แหละนี่โนมาไม่มาดีสว่าล่ะลุกได้ตูไม่มาดีสว่าบ่าร้องเออล่ะบดุลุกตรงไม่มาดีโหแกดิรอเชื่อมันอยู่ล่ะใช่มาได้ป่ะงาลุกตาหุเตล่ะไม่ป่ะครับไม่มาดีก็ไม่ผิดฉินมุล่ะผิดฉินล่ะไม่ผิดมาผิดมาอ๋อไม่ผิดฉินมุล่ะผิดฉินล่ะไม่ผิดอ๋อหอมผู้ไม่ผิดกันว่าผิดฉินนี่แหละอะกูมาตีโลไม่ผิดฉินโอเคล่ะไม่มาจริงๆมันลาอูล่ะก้าวล่ะอ่ามันลาอูล่ะสุยောက်อยู่เนี่ยไม่ค้านหรอกบูนี่ก็อะอย่างนั้นอ่ะสิทธิ์ๆเมียนมาพี่มาสิทธิ์ๆมาบาตะบีเนี่ยตะบีจะซ้อมบ่าวกูตะเมือเนี่ยตะเมือผิดเลยอ่ะบาเลยอย่างนั้นก็ตะบีเนี่ยตะบีจอกมามาเป้กูเนี่ยโหเนี่ยประกันเนี่ยบลาวมามวยดาหมดบ่าวอะกูมวยอย่างนั้นก็เว้ยแหละแล้วละแล้วละละละเออยันเนี่ยผิดเออแล้วยันผิดတော့ယောက်ျွတ်တွေမဖြစ်ခြင်းဘူးယောက်ျွတ်တွေပြရတာစစ်တပ်စစ်ထဲလက်ရတယ်ဒါမင်းမတွေပဲဖြစ်ခြင်းတော့လဲဆိုတော့ဒီအဲ့လိုစုတယ်တောင်းတာလည်းရှိတယ်အဲ့လိုမတောင်းကြနဲ့ကာယကံဇီကံမနောကံတပ္ပဒေါသခတ်သိမ်းတော့အပြည့်တဲ့အဲ့ဒီပြည့်အပြည့်ပြောင်းတာဘယ်လိုလုံးမပြောင်းမတုံးလို့ဆိုတော့အဲ့ဒီကာယကံဝစီကံနဲ့ဘယ်သူလုံးတုံးသိနေတာပါဗျာအဲလုံးတဲ့သူမပါတော့ဟုတ်လားဘယ်သူကြောင့်ငါကြောင့်မပါတော့သူ့ဟာသူဖြစ်သလားဟုတ်ပါဘူးဟုတ်ပါဘူးအဲအဲ့လိုဖြစ်ပါသူ့ဟာသူဖြစ်တာလည်းဟုတ်ဟုတ်ကြဟိုကပေါ့ပေါ့လက်ပဲပြီးတော့ဒီရှေ့တုံးရှေ့တုံးကာယကံဝစီကံမနောကံနဲ့ဘယ်သူလုပ်တုံးဣတိနာတုပါဘုရားအဲအဲ့ဒါကိုထင်ရှားပေးစီလုပ်ခြင်းနဲ့ဟုတ်ကဲ့လားဟုတ်ပါဘူးလုတ်ခြင်းယုံသာလုတ်ခြင်းပါလုတ်ခြင်းယုံသာလုတ်ခြင်းပါမလုတ်လိုက်ပါနဲ့မလုတ်လိုက်ပါနဲ့အဝိဇ္ဇာကြောင့်သာလုတ်ခြင်းသာဝိဇ္ဇာကြောင့်သာလုတ်ခြင်းသာဝိဇ္ဇာမလုတ်ခြင်းဝိဇ္ဇာမလုတ်ခြင်းဘုရားလုတ်ခြင်းတုံးဣတိသာပါဘုရားလုတ်တာကဘယ်သူတုံးသာပါဘုရားလုတ်တဲ့သူကဘယ်သူတုံးဝိဘကဝစီလုတ်တဲ့သူကလည်းဝိဘကဝစီကိုလုတ်တဲ့သူလို့ငါလို့ခေါ်နေတယ်ရှင်းရဲ့ตัวหลุดแต่อโจจี้ဆိုတော့အချင်းချင်းထူအောင်တော့ကုသိုလ်အကုသိုလ်တွေအကျိုးလို့ဆိုတော့သူကအကျိုးကြီးပဲအကြောင်းမဟုတ်ဘူးလှုပ်တဲ့သူကလှုပ်တဲ့သူကဘယ်သူတော့အကျိုးပါဗျာမျက်စိတွေနားတွေနှာခေါင်းတွေရှားတယ်မိမတွေရောက်ကြတယ်ဟုတ်မဟုတ်ဘူးလားမှန်ပါဗျာအဲ့ဒါကြီးကဘာကြီးတော့အကျိုးအကျိုးပေါ့လေအဲ့ဒီဟာကိုငါတို့လူတို့ယောက်ျားတို့မိန်းမတို့လုပ်နေတယ်အဲ့ဒါကကာယကံဝစီကံမနောကံဖြစ်တယ်အဲ့ဒါကိုတပ္ပဒေါသခတ်သိမ်းသောအပြစ်တို့ဘောပျောက်အောင်ဆိုတော့ဘယ်လိုလုပ်မှပျောက်မတော့ဘူးလို့ဆိုတော့အဲ့ဒီကာယကံဝစီကံမနောကံကိုဘယ်သူလုပ်တဲ့တုံးမိမိတို့တာလည်းမဟုတ်ပါဘူးခင်ဗျအဲ့လိုမဲကြည့်ရကိလေသာကလုပ်တယ်အဝိဇ္ဇာကမဟုတ်တာကိုအဟုတ်လုပ်တာအဝိဇ္ဇာမဟုတ်တာကိုဟုတ်လို့တာဘာတော့ဝိဇ္ဇာပါဗျာအဲ့ဒါမိစ္ဆာဒသနာလို့ခေါ်တယ်ဘာခေါ်မိစ္ဆာဒသနာပါဗျာမိစ္ဆာဒိဋ္ဌိလို့လည်းခေါ်တယ်ဘာလို့ခေါ်တော့မိစ္ဆာဒသနာပါဗျာအဲမိစ္ဆာဒိဋ္ဌိမှားတော့အမြင်ဘာတဲ့တော့မှားတော့ဘူးအဲအကျဉ်းသာနာမှာမှန်တော့အမြင်ရှိတယ်ဆိုတော့တမာဒိဋ္ဌိကြီးထောရဲတမာဒိဋ္ဌိရှိတဲ့
သာသနာမှာဆိုရင်သောတာပန်ယဟန်သရကပထမဒုတိယတတိယသရုခယဟန်ဒီအောင်ဖြစ်နိုင်တယ်တဲ့ဟုတ်ကလားအခုဘာဖြစ်လို့မဖြစ်ဖက်ဖြစ်နေသရောမိစ္ဆာတဏှာမိစ္ဆာဒိဋ္ဌိဖြစ်နေတယ်တဲ့မိစ္ဆာဒိဋ္ဌိဆိုဘယ်လိုအားတော့သူတွေငါတို့တွေငါတွေမိစ္ဆာဒိဋ္ဌိဆိုတာဘယ်လိုတွေတော့သူတွေငါတွေရပါအဲ့ဒါမိစ္ဆာဒိဋ္ဌိပဲသူ့မလည်းမျက်လုံးနဲ့မရှိဘူးလားရှိပါတယ်ခင်ဗျကိုယ်လည်းမျက်လုံးနဲ့မရှိဘူးလားရှိပါတယ်ခင်ဗျမျက်လုံးချင်းကဘာတွေတော့ဝိပါကဝိပါကဝေအချင်းချင်းဆက်သွယ်ခြင်းဝိပါကဝေချင်းဆက်သွယ်ခြင်းမယုံကိလေသာဝေဖြစ်သည်သောသောဝိပါဒဝေဒိယတေတိမေတိသာဝေဖြစ်တိဒါကြောင့်မြင်တယ်လို့ဆိုပြီးတော့ကိလေသာဝေကမဖြစ်ဘူးတော့မလို့ရှင်လိုက်ကြည့်လို့မဆုံးတမောကြုံနဲ့ကြည့်တော့လဲမိမှုတွေရောက်ကြွေနဲ့ကြည့်တယ်ပုံပန်းတဏ္ဍာန်ကိုကြည့်တယ်ပုံပန်းတဏ္ဍာန်ကြီးကဘဝပြုမှဖြစ်တာပေါင်းမှဖြစ်တာစုမှပညာဖြစ်သွားတယ်အဲ့ဒီပညာကြီးဖြစ်သွားတော့ຢာကဖြစ်သွားတယ်စိတ်ကကိုຢာစိတ်ကပညာကိုရှုလိုက်တယ်အဲစိတ်ဆိုတာမနောဆိုတာပုံမှန်တဏ္ဍာန်ကိုရှုတယ်ပုံမှန်တဏ္ဍာန်ရှိရင်ຢာကဖြစ်တယ်အဲຢာကကဖြစ်ခြင်းတယ်ຢာကဆိုတာဘာလုပ်တယ်လဲဟောဖြစ်ခြင်းနေတယ်အဲ့ဒါဒုစရအဲ့ဒါဖြစ်ချင်တာဘယ်သူတော့ကိလေသာကိလေသာပါဗျာအဲကိလေသာဝတ်ကောအဲ့ဒီကိလေသာဝတ်ကဘယ်လိုကြောင့်ဖြစ်သတော့ဝိပါဒကောဖြစ်တာပါဗျာညစ်စီအချင်းချင်းနာချင်းချင်းမဟုတ်ဘူးလားမှန်ပါဗျာစကားချင်းချင်းအဲ့ဒါဝိပါဒမှမသိဘူးဝိပါကဝတ်ဟူ၍ဒါသိလိုက်ပါဝိပါဒကိလေသာဖြစ်တာကိလေသာဟာမဖြစ်သတည်းကိလေသာဟာမဖြစ်သတည်းလက်ခတ်ခြင်းတယ်ဆိုတော့ဝိပါကဝမန်တည်သေးလားတည်ပါပါဘုရားလေးကိုလိုချင်တယ်ဆိုတော့ဝိပါကဝမန်တည်သေးလားတည်ပါပါဘုရားလိုချင်တာဖြစ်ရင်ဝိပါကဝတ်ကိုမတည်ဘူးဒါဘုလို့မေးကြရကြည့်တော့လိုချင်တာလိုချင်လိုက်ပါဝိပါကဝမန်မတည်တော့ဘူးတည်သေးလားငါသူ့လို့ငါသူ့လို့ငါလိုချင်တယ်သူ့လိုချင်တယ်ဒီလိုဖြစ်သွားတယ်မဟုတ်ဘူးလားပါပါဗျာဒါတွေကိုကိုတိုင်ကိုတွဲဖြစ်ရမယ်ဒါကြမတန်တိတ်ဒီကောအိဟိပတိကောဩပဏိကောနဲ့ဖြစ်မှာပေါ့ဒါမှလို့ရှိမေးနေရမှာပေါ့ဒါကြောင့်ကာယကံဝစီကံမနောကံဘုရုပြုလုပ်တဲ့တော့ဣေသာဣေသာပါဗျာအဲ့ဒါကိုပြုလုပ်တဲ့သူဟုတ်ကလားမှန်ပါဗျာငါပြုတ်လောက်တာလည်းမဟုတ်ဘူးသောဆောင်ငါပြုတ်တာလည်းမဟုတ်ဘူးအဲ့ဒါလိုမသိလို့ဟောအဟွာတွေဘာတွေမှာပြီးတော့မိုက်သွားတယ်ဇာတတ္တေဒေဝတ္တတေဘာတွေမဲ့ဖယ်တွေကိုပြင်မလို့ညီမျိုးဓာတ်တွေဘာတွေပေါ့စန္ဒရမတွေဖြစ်သွားတာတွေဘာတွေမဲ့ကိုကျုပ်စန္ဒရဆိုရင်ကိုလည်းမဒါပါပဲညာပဲနဲ့အဲ့လိုမဲ့ကိုနှုတ်လန်ထိုးတာတွေဘာတွေအဲ့ဒီကိုသူတော်ကောင်းတွေတွားပြမှားလို့ရှိရင်အဲ့လိုဖြစ်တတ်တဲ့ဟာမျိုးတွေအဲ့ဒါတွေကငါလုပ်တယ်လို့ထင်တတ်တယ်ပြီးတော့ကြမ်းကင်နာတွေပါလေလဲငါလုပ်တယ်လို့ထင်ပြီးတော့အဲ့ဒါနဲ့ပဲတနှုတ်နှုတ်နဲ့ပူးလောင်ပြီးနေတတ်တယ်အဲ့ဒါတွေမနေနဲ့အဲ့ဒါကာယကံစီကံမနောကံကိုငါလုပ်တာမဟုတ်ဘူးပြီးတော့သူတကာလုပ်တာလည်းဟုတ်ကဲ့လားဟုတ်ပါပါဘုရားသူတကာလည်းရှိရဲ့လားမရှိပါဘူးဘုရားဟုတ်ဘူးတကယ်ကိုမရှိမှဒိဋ္ဌိကပြုတ်သွားတယ်ကိုယ်တွဲဖြစ်သွားတယ်သူတကာမရှိဘူးကာယကံဝစီကံမနောကံမှာသူတကာလောက်တာဟုတ်ကလားဟုတ်ပါပါဘုရားဘယ်လိုလောက်တတော့ကိလေသာအဲ့လိုကိလေသာဆိုတာလောက်ချင်တဲ့ဟာသူထင်ကိုထင်ပြီးတော့လောက်ချင်တဲ့ဟာသူထင်ကိုထင်ဆိုတာဒိဋ္ဌိသူထင်ကိုထင်ကလည်းဘာလို့ဖြစ်ဆုံးဆိုမိစ္ဆာဓာတ်ဒိဋ္ဌိမိစ္ဆာဒိဋ္ဌိမာလောအမြင်မြင်နေတယ်ဒါကြောင့်စိတ်ကူးကိုမဖြစ်ဘူးကားရတော့တာပါဆိုလို့ရှိရဘလောက်ငြိမ့်တာလို့ပြောစားငြိမ့်ချာဘာလို့မိစ္ဆာဒိဋ္ဌိရဲ့မရှိတော့ဒီဝိသိကိတာလည်းမရှိတော့သူ့စိတ်ထဲမှာအဲ့လိုစိတ်ကူးတွေကိုမပေါက်တာသူတွေငါတွေပေါက်အောင်မလားပြောစားဘာလို့မပေါက်တော့မိစ္ဆာဒိဋ္ဌိမရှိတော့အဲ့ဒါဘုရုမေးရမလို့ဒိဋ္ဌိ
်ကိုယ့်ဘာကိုသိရမယ်ဟာပဲကိုယ့်အကိုမဲကြည့်ငါရှိသလားသူရှိသလားကာယကံဝစီကံမနောကံဒီကိုယ်လုံးကြီးကဘာဝတ်တော့ဘာဝတ်တော့ပါဇက်ကပြောတာကဘာဝတ်တော့ဘာဝတ်တော့ပါဗျာကိုယ်ကြီးကလက်ကြီးကလှုပ်တာဘာဝတ်တော့ဘာဝတ်တော့ပါဗျာအဲကာမကဒီကာယကံနဲ့ဝစီကံနဲ့မနောကံနဲ့ဟုတ်လားအဲ့ဒါကိုတပ်ပဒေါသတဲ့အပြစ်တွေကအဲ့ဒီလွန်ကျူးတဲ့ဟာကအပြစ်အပြစ်ဆိုဘာတော့လွန်ကျူးတာအပြစ်ပါဘယ်လိုလွန်ကျူးတော့ကံကံကံကြောင့်ပါဗျာကိလေသာကြောင့်ကံလွန်ကျူးတာဘယ်လိုလွန်ကျူးသရောကိလေသာကြောင့်ကံကြောင့်ပါဗျာဟောအဝါတော့ဇာတတတော့အဝါတော့ဟောအခုဒီမှာလာတော့အရင်လွန်ကျူးနေတာဟာငါလွန်ကျူးတယ်ဖြစ်တယ်ငါလုပ်တယ်လို့မှတ်ဟောခုတ်ဆုံးတရားတော့အခုလည်းကိုးရင်လည်းငါကိုးတယ်လို့မှတ်နေတာငါကိုးတာမဟုတ်ဘူးသူကအာယူလို့ရှိရင်ကိလေသာကကိုးခြင်းကိလေသာဘာတော့ကိုးခြင်းနဲ့ဘာတော့ဘယ်သူကတော့ယူခြင်းတာကိလေသာအဲ့တော့မသိတော့ဘူးကိလေသာမှမသိတော့ဘူးကိုယ်ဝင်းထဲမှာကိလေသာရှိတယ်အဲ့လိုမယူခြင်းဘူးဆိုရင်ကိလေသာကိုမရှိတာမခေါ်ခြင်းဘူးမတတ်ခြင်းဘူးကာမဂုဏ်လည်းမလုတ်ချင်ဘူးကာမဂုဏ်လုတ်ချင်တာဘယ်လိုလုတ်ချင်တော့ကိလေသာကိလေသာပါဗျာမိစ္ဆာဒိဋ္ဌိကလုတ်ချင်သူမှာမဟုတ်လားမှန်ပါဗျာမိစ္ဆာဒိဋ္ဌိကဘာကံတော့မနောကံပါဗျာပြီးတော့ဘာထဖြစ်တော့အဘိဓါဘာပါဒဘာပါဒအဘိဓါဘာပါဒဆိုတာဘာဝတ်တော့ကိလေသာပါဗျာကံကရောဘာကံတော့မနောကံပါဗျာအဲ့ဒီကံနဲ့ကိုမရှိရမှာအဲခေါင်းကြီးခေါင်းကြီးတွေမျက်စီကြီးတွေဇပင်ကြီးတွေဟာဘယ်သူတွေတော့သာသနာ့ဘုရားကဲဝိပါကဝေဆိုတော့သူငါရှိတော့ကာယကံဝစီကံရောရှိဦးမလားရှိပါဘုရားပထမအဲ့ဒီဟာတွေကလွတ်တဲ့ဟာကိုလွတ်မြောက်ခြင်းလို့ခေါ်တယ်ကာယကံဝစီကံမနောကံတွေမှာလွတ်နေပြီလေသူစီကကျွလွန်တာတွေမရှိတော့အပေလေးပါကြောက်အောင်မလားကြောက်ပါဘူးခင်ဗျာသောတာပန်တော့မဖြစ်ဘူးလားဖြစ်မှာလားဖြစ်ပါပြီဖြစ်ရပါဗျာအဲဒီခါကျတဂရာကံရောမဖြစ်နိုင်ဘူးလားဖြစ်နိုင်ပါဗျာအနာကံရောဖြစ်နိုင်ပါဗျာအဲဒီသူငါကအရင်မရှိရမှာသူငါအရင်ရှိမှာမျက်ခွက်ကြီးကသူမှန်ကြီးတဲ့ကြီးတော့ငါလို့မတင်ဘူးလားဖြစ်ပါပြီခင်ဗျာမျက်ခွက်ကြီးကမှန်ကြီးကိုရှေ့ကကြုံကြုံနဲ့အိုင်းနဲ့ပြီးတော့ဗာပေးပါညာပေးပါနဲ့ဟိုကတောင်းတရတောင်းတယ်အခုမနောကံကြီးဘယ်သူလောက်တော့သိပါပါဘုရားမနောကံဖြစ်ရင်သိပဲသိပဲမဖြစ်ရင်ကံမလုံကိလေသာမရှိဘူးမနောကံရှိရင်ကိလေသာရှိတယ်အဲ့ဒါကိုကဘယ်သူပြောရမှာတော့ကိုယ့်ဘာကိုသိရမှာအဲကိုယ့်ဘာကိုသိရမယ်ဟာဒီမနောကံအဲ့ဒီမနောကံကြီးကိုငါမှတ်သေးမမာဘူးလားမသလားမှန်ပါဗျာအဲ့ဒီမနောကံကြီးကိုငါလုပ်တယ်မထင်ဘူးလားမှန်ပါဗျာငါကြံတယ်ငါစီတယ်ငါတွေ့မိစ္ဆာဒိဋ္ဌိကြီးအဘိဓါသောဇံအဘိဓါဇာပါကဇာပါကမိစ္ဆာဒိဋ္ဌိမိစ္ဆာဒိဋ္ဌိအဲ့ဒါဘာကံတော့မနောကံပါဗျာဘုဒ္ဓမေးရမှာလို့ဘုဒ္ဓမှာရှိတာတော့ကိုယ်မှာရှိတာပါဗျာအဲအဲကိုယ်မှာလဲကိုယ်မှာလဲကိုယ်ကြီးလည်းမရှိဘူးกายกรรมวจีกรรมมโนกรรมโกยี่มีศีลทานะโกยี่อ่ะวิปากวจีโกยี่อ่ะบาวะตองวิปากวจีครับเอ้อล่ะกูอตาดิอโยดิบาดิเนี่ยตะคาลุกอ่ะดิแกวิปากวะอะไอ้วิปากวจีโกใส่แค่มะท้ามาแต่บาผิดนี่โดငြိမ်းချမသွားဘူးလားငြိမ်းချမသွားပါဗျာဝိပါကဝစီကိုဘယ်သူထင်တော့မှန်ပါဗျာငါထင်တာဘယ်သူတော့မိစ္ဆာဒိဋ္ဌိပါဗျာအာမိမိဝင်ထဲမှာမိမိဝင်ထဲမှာမိစ္ဆာဒိဋ္ဌိမရှိဘူးလားရှိသလားရှိပါတယ်ဗျာအဲ့ဒါဂရုစိုက်ပါလို့ဆိုကိုနဲ့ကိုနဲ့နိုင်ပြောကိုကိုမလွန်နေနဲ့ဒါမှမှန်သွားတယ်အဲ့ဒါဂရုစိုက်ပါမင်းမင်းကြီးနာမာနာကြီးမကြည့်ဘူးလားကြည့်ပါရဲ့ခင်ဗျာအကုတ်ကိုကိုကြီးမာနာကြီးမကြည့်ဘူးလားကြည့်ပါရဲ့ခင်ဗျာမာနာကြီးကဘာကြီးတော့ကြီးပါ
กิเลสตาครับเอ้อล่ะพระยาให้หน่าดูจังมาไอ้นี่กิเลสตามานายิโอเป็นกยุษัยไม่เก่งยีเนี่ยมันเหนวล่ะดีครับครูก็หลุทินอ่ะมะล่ะงบล่ะงามมากงากว่าสรุปไม่ซีวล่ะใช่ครับครับเอ้อล่ะล่ะเองแล้วไอ้โหลไม่ทินมุล่ะใช่ครับเอ้อล่ะวนะมาขอเลยปัจจัยชื่อเนี่ยแล้วตรุก็บาเยชายาไม่รู้ไม่ซีวล่ะใช่ครับครับเอ้อล่ะธนะมาขอเลยธนะมาเอ้อพอปัญญาริบาริตัดลงชินแล้วบาติงแก่ผู้ใดญาติงแก่ผู้ใดเลยนะอะล่ะปัญญาก็แล้วมานะไม่ใช่หูล่ะใช่ครับพอจองจองอยู่เลยมาจี้ลงเนี่ยดิก็ผัวจี้เนี่ยบาจี้เนี่ยสว่ามานาจี้ไม่จี้หูล่ะใช่ครับมานาจี้อ่ะบาจี้ลงใช่ครับปัญญามาเออไอ้เนี่ยไม่ทินหูล่ะทินดล่ะใช่ครับบาบ่รู้ทินร้องมานะจังมานะจังมานะจังเห็นอ่ะไอ้ไอ้กันโหเยใส่ไอ้กันเนี่ยฮะกันเนี่ยเป็ดเป็ดนี่แหละมะสีกันห่อสึกาไม่เปียวล่ะเปียวได้เนี่ยนาก็จ้าตาก็กามะโหนาก็จ้าตาก็วิเบกเนาะအဲမကောင်းမှုကောင်းတယ်လို့ဆိုတာကဝေဒနာတဲ့ကံဖြစ်သွားတယ်နော်အဲအဲ့လိုဂယုဆိုင်အကုန်ဆိုင်အဲ့ဒါမှချက်ချင်းမပြတ်ဘူးလားပြတ်သလားပြတ်ပါဘူးခင်ဗျာကံဆိုတာသူလောက်တာလည်းမဟုတ်ဘူးသောဆောင်ကံဆိုတာသူလောက်တာလည်းမဟုတ်ဘူးငါလောက်တာလည်းမဟုတ်ဘူးငါလောက်တာလည်းမဟုတ်ဘူးကိလေသာကြောင့်ဖြစ်တယ်လို့လည်းသိပါလားသိပါပါခင်ဗျာပြောမြဲရောမြဲသလားမြဲပါဗျာပြက်နေတယ်လို့အဲ့လိုဆိုပါတယ်ဘယ်လိုဆိုမလဲပြက်နေပါတယ်ဗျာမနောကံကြီးကပြက်နေတယ်ဟုတ်အောင်ငါထင်သူထင်တဲ့မိစ္ဆာဒိဋ္ဌိပေါ့ပြီးတော့အဘိဓါပြဘာဒမိစ္ဆာဒိဋ္ဌိပေါ့လောဘပေါ့ဒေါသတွေအဲ့ဒါမနောကံမနောကံနဲ့စောစောပဲအဲ့ဒီမနောကံကိုငါလုပ်တယ်လို့ထင်ပြီးငါကြီးမှတ်နေတတ်တယ်အဲ့ဒီမနောကံကိုဒါငါမဟုတ်လို့လာသိလိုက်ပါသူဟာတော့တော့မှဖြစ်သွားတာပဲဒါလေမနောကံကြီးကငါလို့မထင်ဘူးလားထင်သလားထင်ပါတယ်ခင်ဗျာကိုယ့်ဟာကိုယ်မေးရတယ်မနောကံဆိုဘယ်ဟာတော့ဘိသာဘိသာပြောတာဘိသာဘိသာဘိအဲ့ဒါဘယ်သူလုပ်တဲ့တော့ဘိသာဘိသာပြောတာခင်ဗျာကိလေသာကအကြောင်းဟုတ်ကဲ့မလားမှန်ပါခင်ဗျာကိလေသာနဲ့အကြောင်းအဘိဓါပြပါဒမိစ္ဆာဒိဋ္ဌိကဘာတော့မနောကံမနောကံဆိုရင်ဘာတော့အကျိုးအကိလေသာရဲ့အကျိုးကမနောကံလေမှန်ပါဗျာကိလေသာကဘာတော့အကျိုးပါဗျာအကျိုးနဲ့အကျိုးနဲ့တစ်ခါတည်းပြည့်ဖြစ်နေဘူးလားဖြစ်နေပါတယ်ဗျာအဲ့ဒါကြီးကိုငါလုပ်တာမဟုတ်ဘူးသူကလည်းမဟုတ်ဘူးဟုတ်ကဲ့လားမှန်ပါဗျာအဲ့ဒါကအနိစ္စမမြဲဘူးပြည့်နေတယ်မပြက်ဘူးလားပြက်သလားပြက်နေပါလေဒီပါလားအဲပြက်နေတာပဲတော့အဲ့ဒီကံဖြစ်တဲ့အခါမှာအဖြစ်ကကောင်းတယ်လားမကောင်းပါဘူးခင်ဗျာအဖြစ်လည်းမကောင်းဘူးအဖြစ်လည်းမကောင်းဘူးဆိုလိုက်စမ်းအဖြစ်လည်းမကောင်းဘူးအဲ့ဒါဒုက္ခခေါ်ဒုက္ခဆိုအဖြစ်မကောင်းတာကိုခေါ်တာပြီးတော့မှဒုက္ခကငှနေတော့ဆင်းရဲလိုက်တာနဲ့ဒီလိုတော့တော့မလုံနဲ့ရှင်းရတာကဘာဝတော့ဒီပါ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 ဒီငါနဲ့တော့ကြီးကဘယ်လိုတော့ဒီပါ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 ဒီအဲဒိဋ္ဌိငါနဲ့တော့ကိုမရှိဘူးရှင်းတော့ရှင်းရတယ်ငါနဲ့တော့မရှိရင်ဒီဒကမာကြီးဘာဖြစ်သွားတော့တော့တာဘာဖြစ်သွားလဲအဲ့လိုငါနဲ့တော့ဒါမရှိပါနဲ့ငါနဲ့တော့ဒါမရှိပါငါနဲ့တော့ဒါမရှိပါရှင်းရပေနဲ့တော့တာဘာဖြစ်သတည်းရှင်းရပေနဲ့ကံနေတော့စဉ်းစားကြည့်ပါငါနဲ့တော့မစံအိုးတဲ့စံမရှိတော့ဘူးကံလူတွေမငြီးဘူးလားမငြီးပါဘူးခင်ဗျာဒီလိုတရားသိတဲ့လူကငြီးအောင်မလားငြီးပါပါဘာဖြစ်လို့စံအိုးတဲ့စံမရှိသလဲဝဲမထဲလို့ဘောနိစ္စကောင်တို့ဝဲမမထဲပဲမင်းရှိပါမလို့နိစ္စကောင်ဒုက္ခကောင်ဟောသူတို့ကထဲ့တဲ့ခြင်းနေတယ်ယောက်ျားကလည်းဝဲမထဲဘူးမယားကလည်းဝဲမထဲဘူးသားသမီးကလည်းဝမ်းမထဲဘူးဆိုတော့ဒီဆံအိုးတယ်ဘယ်လိုဆံရှိပါ့။ဆံမရှိတော့ဆင်းရဲတယ်တဲ့။ပြီးတ
ี่ว่าง่านแน่นอนแหละแต่ก็ล่ะเฮาเลยง่านแน่นอนง่านแน่นอนสอบากันโนโนกันโนครับอาตันถั่วจอกบากันโนครับครับมโนกันเนี่ยวสีกันเนี่ยเบลุณีโรใช่ๆๆอ๋ออาจารย์เนี่ยอาจารย์อาจารย์เนี่ยตบไม่ถูกอึกล่ะกิเลสาဆိုတာကစိတ်ညစ်တယ်กิเลสาဆိုပါတော့စိတ်ညစ်တယ်ညစ်တာကိုกิเลสาขอတယ်ဒါကြောင့်စိတ်ซ้อစိတ်ညစ်ကိုเจ้าဖြစ်เนี่ยငါပြောထားတာစိတ်မညစ်လို့ရှိရင်กิเลสาမရှိဘူးဟုတ်ကလားစိတ်ညစ်တစ်ချိန်น่ะဆိုလိုက်ဘယ်နေ့မှစိတ်မညစ်တော့มาลุกตาแล้วไม่หอบกูมาลุกตาแล้วไม่หอบกูตุรกะจองแล้วไม่หอบกูตุรกะจองแล้วไม่หอบกูเออตุรกะเนี่ยงาเนี่ยไม่ใช่หรอกบาดอตุรกะตุรกะครับเนี่ยไม่ฉะทิฏฐิไม่ใช่หรอกบ่ไม่ฉะดัตตนะไม่หอบกูตัมมาดัตตนะဖြစ်ตัวเลยโอเคล่ะงาเนี่ยตุเยแล้วไม่ใช่ได้ใส่หาเบลุนี่ตรงပြောซะไม่ใช่ครับเย่ပါเนี่ยกูอ่ะกูกูอ่ะกูဘုသူ့သွားစိတ်ကူမလို့ဘုသူရဲ့လို့ပါရှိသေးလားရှိပါပါဘုရားမြင်မျက်စိနဲ့မြင်ရတာဟာဘာဝတ်တော်ရှိပါပါဘုရားအဲ့ဒီဘုရားကဝချင်းတွေ့တော့ကိလေသာမလုတ်ချင်ဘူးလားလုတ်ချင်သလားလုတ်ချင်တာဘာဝတ်တော်ရှိပါပါဘုရားအဲ့ဝတ်ကိုတိနေတဲ့ပုဂ္ဂိုလ်တဲ့ဝမန်းတိနေတဲ့ပုဂ္ဂိုလ်ကိလေသာဝတ်ပြီဆိုတော့လုတ်တာကဘာဝတ်တော်ဘုရားคิดตาก็บาวตองลุกขึ้นตาซอซังลุกขึ้นตาลุกตาลุกตาคิดตาคิดตาเออลุกตู่ลุกตู่ก็คิดตาเลยขอเลยถ้าแม้สิอย่าแม้ถ้าแก่แม้เอ้อล่ะแม้สิเลยเอ้อล่ะแม้ตีนี่เลยโซดะตู่ว่าอริยาผิดไม่ผิดใช่ป่ะครับแต่แก่หลูจี้นี่บาจี้เลยล่ะหลุกมันเนี่ยโหปุถุชนสว่าบาละขอเลยปุถุชนก็บาတော့บาละหลุไม้สว่าปุถุชนกิเลสตาอ้ายี้ဖြစ်တယ်ဟုတ်ကဲ့လားครับครับอ่าอติวนันสบาลินันสเออปุถุชนมาป้องเนี่ยဟုတ်ကဲ့လားครับครับกั่วโกยีแลปุถุชนဖြစ်နေလို့ရှိရင်กั่วโกยีแลอัญญัญญีပဲบาปุโลတော့ဆိုบาละกิเลสตาဖြစ်တာโอ้မဟုတ်ล่ะครับครับเออဘယ်လိုဆိုင်ကိလေသာပြစ်တာများကောင်းတယ်ချမ်းသာတယ်လို့များတော့မထင်လိုက်နဲ့အဲ့ဒါဘာဖြစ်တာတော့ကိလေသာဖြစ်တာကိလေသာကဘုရုကိုဖြစ်နေတော့ကံကံနေပါရဲ့ပါဗျာအဲကာယကံဝစီကံမလို့ကသဗ္ဗဒေါသဘုရုကြောင့်ဖြစ်တော့သဗ္ဗဒေါသဆိုတာဘုရုခေါ်တော့กิเลสตาကိုခေါ်တယ်ကကုတ်ကုတ်ကောกิเลสตาရှိခြင်းသလားမရှိခြင်းသလားရှိမှာပါဘုရားအဲတပ်ပါဒေါသမဖြစ်နဲ့ဟုတ်ကဲ့လားမှန်ပါဘုရားအေးအဲ့တော့ခတိတော်ပြည့်တို့ပျောက်အောင်လို့ဆိုတော့ကအဲ့ဒါသူငါမထင်တော့မပျောက်ဘူးလားပျောက်သလားပျောက်ပါတယ်ဘုရားတက္ကရာကံဖြစ်ပြီးတော့ကသူငါအဖြစ်နဲသွားပြီဆိုတော့အဘိဓါလည်းမနဲဘူးလားနဲသလားနဲပါတယ်ဘုရားအဲ့ဒါအဘိဓါပြပါတာနဲသွားတယ်နောက်ဘိဇာပြပါလားရှိအောင်ပါလားရှိတော့ပါဘုရားကတုံးကြီးရိတ်လိုက်တာဘယ်သူတော့ကတုံးကြီးနဲ့လို့ဆိုအောင်မလားဆိုတော့ပါဘုရားကဲ့ရအောင်မလားကဲ့ရပါဘုရားအဲကတုံးကြီးနဲ့ဆိုပြီးတော့ညွန်နယ်လေးပါလေးနဲ့မဖြစ်ဘူးလားဆက်ပဲမရှိရင်မိတ်မတွေမေတ္တလလူတွေကြီးဖြစ်သွားရဲ့မဖြစ်ဘူးလားဖြစ်သလားဖြစ်ပါဘုရားပါရညာရဲ့လို့ရှိသေးလားရှိပါပါဘုရားစိတ်แท้မှာမရှိတော့ဗဇက်ကလေးတည်းမလုံနဲ့စိတ်แท้မှာကိုမရှိတော့ဘူးဆိုရင်တကယ်ကိုငြိမ့်နေဟာမျိုးကာယကံဝစီကံမနောကံမနောကံမှာမိစ္ဆာဒိဋ္ဌိမရှိဘူးလားရှိပါပါဘုရားအဘိဓါပြဗရမရှိဘူးလားရှိပါပါဘုရားအဲ့ဒါတမာဒိဋ္ဌိနဲ့လဲလိုက်တယ်တမာတင်ကပ်ပါကျရှိ ਉ မလားရှိတော့ပါဘုရားပြီးတော့တမာဝါစာဖြစ်မယ်ရံပြေ ਉ မလားဖြစ်တော့ပါဘုရားမတည့်တာပြော ਉ မလားမပြောတော့ပါဘုရားမာနရောကြီးလို့ဖြစ်သေးလားမရှိပါဘူးဘုရားတမာဝါစာတမာကမ္မတာဆိုမာနတွေရောပါတယ်တိတ်မရှိတော့ဟုတ်ကလားမှန်ပါဘုရားအဲ့လိုအဲ့လိုအဲ့လိုလူတိုင်းလူတိုင်းမင်းတို့မင်းတို့တိုင်းဟာအဲ့လိုအသိရှိရမှာ
ခသိန်းသောပြည့်တော်ပျောက်ပါစေခြင်းကြောင့်ငါဆိုအဲ့လိုဆိုတော့ပျောက်မသွားဘူးလားပျောက်သွားပါဗျာအဲ့ဒီပျောက်တော့အပေလေးဘက်ကတုံးမရှိသေးလားရှိပါပါဗျာကဲနောက်ဘဝတွေရောရှေ့ဘဝတွေရောရှိတော့ပါဗျာကဲအပေလေးဘက်အဲ့ဒါဘယ်သူကပြောလို့သိတာတော့ကိုယ့်ဟာကိုယ်သိရလားကိုယ့်ဟာကိုယ်ကိုတကောကိုတကယ်သိရမယ်ဟာကဲဆုံးနေငါတွေကဝေရောရှိသေးလားရှိတော့ပါဗျာกายกังวจีกังมโนกังแม้ดาเว่ๆอภิเผ่ตัปปะโทสะอภิก็บ่าดงสอวิติกมะขอเด้โหตะเนี่ยตะสิทธามโนในคถามาสิทธิ์โกวิติกมะหล่นจู้ดาไม่ผิดอ๋องซองเนี่ยหล่นจู้ดาไม่ผิดอ๋องนาจองทิ้งบาหล่นจู้ดาไม่ผิดอ๋องนาจองทิ้งบาตุหากามะไม่ใช่ตะดิตุหากามะไม่ใช่ตะดิตุหากามะกงไม่ใช่ตะดิตุหากามะกงไม่ใช่ตะดิကာမဂုဏ်ဆိုတာပါလို့တော့လွန်ကျူးတာအဲလွန်ကျူးတာကမရှိလို့ရှိရင်အနာဂံရောမဖြစ်ဘူးလားဖြစ်သလားဖြစ်ပါရဲ့အခုတော့မာကြီးတော့မနေနိုင်ဘူးအဲ့ဒါကြောင့်အဲ့လိုဖြစ်သွားတယ်ဘုရားချော့သွင်းလိုက်တုံးဆိုတော့အဝိဇ္ဇာတဏ္ဍာကချော့သွင်းလိုက်တယ်ယောက်ျားကြီးဖြစ်သွားရောယောက်ျားကြီးကလည်းမိန်းမကြီးဖြစ်သွားရောပြီးတော့တန်ရောဇဉ်ဖြစ်သွားယောဂဖြစ်သွားရောရှင်းသွားတယ်မဟုတ်လားမှန်ပါဗျာမမမဖះမမဖះတယ်လုံမနေနဲ့အဲဘွားကောအဲ့လိုမမှန်ရဘူးအဲ့လိုကြတော့မမှန်ရဘူးမမဖះမမဖះရောက်ကြတယ်မိမတွေဆိုရင်မှန်းနေမှာပြန်ဒုက္ခကြီးမဟုတ်ဘူးလားရောက်ကြတယ်မိမတွေဆိုမှန်တယ်လားမှန်ပါဘူးခင်ဗျာမမှန်တာတွေမှန်နေတယ်ဘာတဲ့တော့မှန်တာတွေမှန်နေပါခင်ဗျာမမှန်တာတွေမှန်တော့ဘာဖြစ်သရောမမနာကမိစ္ဆာဒိဋ္ဌိဟုတ်လားအကျဉ်းသူတည်တဲ့ဒီမဂ္ဂင်၈ပါးနဲ့လွဲတယ်ထောသူတည်တဲ့နိဗ္ဗာန်နဲ့လွဲတယ်တဲ့ဒီကားရအာရဒဝိရဒတုံရှိတယ်ရဟအဲ့လိုဆိုမှတန်ယုတ်မာဝကပုံမဲ့တန်ယုတ်ကလည်းနာဂတာဆိုခါထားတယ်ကြီးတယ်ပဲဘိက္ခုနီဆိုဘိက္ခုနီတန်ယုတ်ယက္ခတန်ယုတ်ဆိုဘလူတွေဒါတွေပြောမနေနဲ့အဲ့ဒီဟာတွေကိုယ့်ကိုယ်ကိုလွတ်ဖို့အရေးကြီးတယ်အဲ့လိုကာယကံဝစီကံမနောကံကလွတ်မြောက်နေတယ်ဆိုရင်ဘယ်လိုနေတုံးပြောစမ်းနေနေကြပါနဲ့ခင်ဗျာအဲဝိတက်ကမှလည်းမရှိဘူးအဲ့လိုလွတ်မြောက်နေတယ်မနောကံကမိစ္ဆာဒိဋ္ဌိရောပါတယ်အဘိဇ္ဇာရောပါတယ်ဘုရားပါတာပါတယ်အဲ့ဒါမနောကံလို့သိပေးရမယ်မိမကြီးယောက်ျားကြီးငါကြီးလို့မသိနဲ့မဟုတ်ဘူးလားမှန်ပါခင်ဗျာမရှိဘူးလားရှိသလားရှိပါပါခင်ဗျာရှိရင်တော့ဘာလို့ဖြစ်တဲ့တော့ကိလေသာကြောင့်ကိလေသာပါခင်ဗျာမာနတွေထောင်းကြတာတဲ့ဟုတ်ကလားမှန်ပါခင်ဗျာကိလေသာကြောင့်မာနတွေထောင်းကြတာမဟုတ်ဘူးလားမှန်ပါခင်ဗျာကာမောကဘောကဒိသောကအူသောကစိတ်မောဟမကင်းတာအေကန္တနာအေကန္တနာအဲအဲ့လိုလည်းရပြုံးမှာပေါ့ရလည်းမရဘူးတဏ္ဍာရောအဲ့လိုဖြစ်တယ်မဟုတ်ဘူးလားတဏ္ဍာဆိုဘာဝတ်တုံးတိတိတောင်းပါဗျာစကားပြောတာဘာဝတ်တုံးတဏ္ဍာပါဗျာစကားပြောတာကသူတွေငါတွေချင်းပြီးစကားမပြောဘူးလားပြောပါပါဗျာသူတွေငါတွေချင်းတာပါတော့ကိလေသာကိလေသာဝင်လေကိုကွာကိုကိလေသာလို့လဲတာမမသိပါဘူးဒါတပြောပြောနဲ့တဟောနဲ့တခါလဲအဲ့ဒီကာယကံနဲ့မြဲသလားမမြဲပါဘူးခင်ဗျာအခုမနောကံဝင်နေမှာမရှိဘူးလားရှိပါတယ်ခင်ဗျာသူတို့ကမြဲသလားမမြဲပါဘူးခင်ဗျာဘာဖြစ်ဘာဖြစ်နေသရောပြက်နေတယ်အဲ့ဒီမနောကံကပြက်နေတယ်အဲ့ဒီမနောကံဖြစ်တာမဆင်းရဲဘူးလားဆင်းရဲသလားဆင်းရဲပါခင်ဗျာအဲ့ဒီအဖြစ်ကဆင်းရဲနေတယ်ပူလောင်းနေတော့မဆင်းရဲဘူးလားဖြစ်လို့ရှိရင်ဆင်းရဲတယ်ရှင်းရရင်ဗာသစ္စာတော်ဘုရားပါပါဘုရားမရှင်းရရင်ဗာသစ္စာတော်ဘုရားပါပါဘုရားအဲ့ဒီကိုဝင်းနေတဲ့ကိုရှိတယ်မရှင်းရတာရှင်းရတာရှင်းရရင်ဘာကြောင့်ရှင်းရတော်ကိလေသာကိလေသာပါဘုရားအဲကိလေသာဘုရားကိလေသာနဲ့ကံနဲ့နော်တူသလားမတူဘူးလားတူပါဘုရားကိလေသာကစိတ်ညစ်တယ်ကံကပြုတ်လုတယ်အဲဒီပဲလားသိလားတူပါဘုရားကိလေသာကငါနဲ့နော်နဲ့သူ့နဲ့နော်နဲ့မရှိဘူးလားရှိပါတယ်ခင်ဗျာအဲ
ိတ်မြေဘူးလားညစ်သလားစိတ်ညစ်ပါဘူးခင်ဗျာငါနဲ့တော့မလုံနဲ့ငါရေပေါ့ကြီးတာလည်းငါမဟုတ်ဘူးငိုတာလည်းငါမဟုတ်ဘူးဥပါကဝတိလေရှားတိအောင်လို့ရမယ်အဲ့ဒါတွေကလွတ်အောင်လည်းလွတ်ရမယ်သဗ္ဗတောတာခတင်းသောပြစ်တွေကိုပျောက်ပါစေခြင်းကျိုးမှာပြီးတော့မှဘုရားရဲ့တရားဆိုတာကအဲ့လိုပိဋိတာဝေကမ္မဝေကိုသိတာဟာသိတာကိုဘုရားခေါ်တယ်ကမ္မဝေကဘာတစ္ဆာရောပြုလုပ်တာဆိုတော့ဒုက္ခသစ္စာဖြစ်နေတာပေါ့စိတ်ထဲတွင်ပြုလုပ်ရင်ဘာကံတော့ဘာကံပါဗျာဘာသနဲ့ပြုလုပ်ရင်ဘာကံတော့ကိုကြီးနဲ့ပြုလုပ်ရင်ဘာကံတော့အခုမြင်းနေတာရောဘာကြီးနဲ့လုံနေတဲ့တော့လေမရှူဘူးလားတွေးမတော်ဘူးလားအဲ့ဒါဘာတွေလုံနေတဲ့တော့ကာယကံတွေလုံနေတာမနောကံရောဝစီကံရောလုံနေတာပစ္စကလေးမဟာဟာခြင်းလို့တခါတည်းဘာဟာခြင်းတာဘာမှလည်းမသိဟာခြင်းတာဘာဝတုံဟာလိုက်တာဘာဝတုံအဲ့လိုသိရတယ်ဒါမှတခါတည်းသူ့မပြောခြင်းတော့ပြောခြင်းုံသာပြောခြင်းပါပြောခြင်းုံသာပြောခြင်းပါမပြောလိုက်ပါနဲ့မပြောလိုက်ပါနဲ့ပြီးတော့ကောဝိသာမပြောခြင်းပါဝိသာမပြောခြင်းအဝိဇ္ဇာနဲ့ဝိဇ္ဇာလဲခွဲလိုက်တယ်မိစ္ဆာဒိဋ္ဌိနဲ့တမာဒိဋ္ဌိလဲခွဲလိုက်တယ်မဟုတ်ဘူးလားမှန်ပါဘူးအဲ့လိုခွဲမှာတော့မှကြပြောခြင်းလုံးလို့ဒါကလည်းလှုပ်ခြင်းလုံးလို့ပြောခြင်းတာတွေလှုပ်ခြင်းတာတွေမရှိဘူးကြံခြင်းတာတွေမနှောကလည်းကံကလည်းလှုပ်တာပဲနော်မှန်ပါစိတ်ကူးတယ်ဆိုတာလှုပ်တာပဲစိတ်ကူးတယ်ဆိုတာဘာလို့လှုပ်တာပါခင်ဗျာမနှောကံအတမပါဘူးအတံပါရင်ပါကံတော့ဝိသိကံပါဗျာလက်နဲ့လှုပ်တာမပါဘူးလက်နဲ့မလှုပ်ရင်ပါတော့မနောကံမနောကံကြီးကဘာကြီးနဲ့လှုပ်နေတော့ပြောစမ်းစိတ်နဲ့စိတ်နဲ့လှုပ်ပါအဲ့ဒီစိတ်ကြီးကိုရှိသလားမရှိပါဘူးခင်ဗျာအောင်မာမေးမှမပြောတယ်အတ္တိရံဂူဟာတယံနဲ့ရန်စေရေစိတ်ကြံတိုင်မေတ္တီမောက်ခန္တီမာရဗန္ဓနာဒါပတ္တစာရေပထမတန်းရှိတယ်နင်တို့ကအဟွာမမသိလို့အဲ့ဒီစိတ်ကြီးကကိုရှိသလားရှိပါဘူးခင်ဗျာဘယ်မှာနေတော့မနှောတဲ့မှာတွေးအဲ့ဒီတွေးပေါ်မှာနေတယ်အဲ့ဒီတွေးကຢာကဖြစ်လို့ရှိရလို့ရှိရမေတ္တာဈေးရီလို့နေတယ်ဘုဒ္ဓတည်းဖြစ်လို့ရှိရင်အဲ့ဒီတွေးကပဲပြုံနေတဲ့တူလေဒေါသဖြစ်လို့ရှိရင်အ нэт တွေဖြစ်သွားတယ်အဲ့ဒီလိုမဲသွားတယ်မျက်ခွကြီးလည်းမဲသွားတာပဲအဲ့ဒါစိတ်ကကြီးဖြစ်တဲ့တူရင်အဲ့စိတ်ကဖြစ်တဲ့ရုပ်ပြီးတော့လက်ကြီးနဲ့ထိုးတော့လက်လက်ပြီးတွေနဲ့ထိုးလက်ပြီးတွေမမာဘူးလားမမာပါဗျာအဲ့ဒါမာတာစိတ်တစားရုပ်လက်ပြီးမာတယ်နွားတွေပါလောင်ပေါက်ပြေကျိုးကုန်တာလူမျိုးတွေကျိုးတယ်နွားတွေကိုအခုစိတ်လုံတယ်နေလားမလုပ်ဘူးလားအခုကိုဝင်းနဲ့ကစိတ်ကအလုံလုံနေသလားမလုပ်ဘူးလားလုံလုံနေပါတယ်ခင်ဗျာအာဘယ်လိုလုံနေတော့နားဆောင်ပြီးအာရုံစိုက်ပြီးပါအနေစားကောင်းတို့လားမလုတာနဲ့လုတာစိတ်မလုတာနဲ့လုတာသိမလားသိပါပါဗျာမလုတာကဘယ်လိုနေတော့သိပါပါဗျာလုတာကဘာကြောင့်လုတတော့ကိလေသာပါဗျာအဲကိလေသာအဲ့လိုသိအဲ့ဒါလိုသိတော့အဲ့ဒီကိလေသာပယ်တော့အဲ့ဒီကဒုက္ခမရှိဘူးကိလေသာကဘာတစ္ဆာတော့ဒုက္ခပါဗျာကံကဘာတစ္ဆာတော့ဒုက္ခပါဗျာအဲကိုယ့်ဟာကိုယ်သိသွားတယ်ကွာကိုတည်သွားရဟာကိလေသာကသမုဒယသစ္စာကအဲ့ဒါမလုတ်ချင်တော့ဒုက္ခမှပြီးတော့ကွာကမလုတ်တော့ဒါဘုရားယန္တာများမင်္ဂလာဘုရားယန္တာမပြောပါနဲ့ဟိုအပါခန္ဒီဝါဒီရတေကြီးနာကြီးဖြတ်ပြစ်တယ်អော်သေးလားអော်ပါဘုရားထပြီးလက်တိနဲ့ထိုးသေးလားထိုးပါပါဗျာအဲ့ဒါဘုရားလောင်းနေတယ်
ုရားလုံးဆိုပါတော့သူတော်ကောင်းဘုရားလုံးဆိုပါတော့သူတော်ကောင်းဘုရားလုံးသူတော်ကောင်းသောသံဘုရားလုံးသူတော်ကောင်းအရိယာအလောင်းသူတော်ကောင်းအရိယာအလောင်းသူတော်ကောင်းသဗ္ဗတိတအလောင်းသူတော်ကောင်းသဗ္ဗတိတအလောင်းသူတော်ကောင်းသဗ္ဗတိတအပေါင်းကလည်းသူတော်ကောင်းပဲအရိယာအလောင်းကလည်းသူတော်ကောင်းသူကပြောပြီးပြန်ပြီးတော့กายกังสีกันเนี่ยมันลุกได้หานี่ล่ะเอออริยาดิหอกล่ะครับครับเออๆก็กูนี่สึกาแล้วตูก็ปล่อยไป7เนี่ยกูอ่ะบ้านเนี่ยมาเปลี่ยนไม่ลุกเนี่ยเอออริยาผิดเลยตูก็ตะคว้นปล่อยพอ7คนแล้วปล่อยเลยคือเอออ่ะยันถองเนาะตูก็ไม่ถูกหรอกกูตูก็สาก็พยาขอรู้สึกว่าตัมมาวาสาตัมมากัมมันตะขอသူတော်ကောင်းစွာဘုရားခေါ်တော့သမ္မာဝါစာသမ္မာဝါစာသမ္မာအာဇီဝမဟုတ်ဘူးလားသမ္မာဝါစာသီလမဟုတ်ဘူးလားသီလဖြစ်ပါတယ်အဲသီလသူတော်ကောင်းဖြစ်သွားတာပေါ့အဲကိုယ့်အကူသူတော်ကောင်းဖြစ်ခြင်းကိုယ့်အကူလုံးလိုက်ဖြစ်သွားတဲ့ဟာပဲဒီကမဖြစ်အောင်ညှိလို့မဟုတ်ဘူးမဖြစ်အောင်လုပ်တာဘယ်လိုလုပ်တော့မင်းဘယ်လိုပြောဝိသနာကိလေသာဝဲဘာတွေကမကောင်းအောင်ဘယ်လိုမကောင်းအောင်ဘယ်လိုလုပ်တော့ကောင်းမလို့လောက်တော့သမာဓိတိကောင်းမက်ကေရှင်ပါကောင်းမလို့လောက်တော့မကောင်းအောင်မလို့လောက်တော့မိစ္ဆာတိတိကလည်းကိလေသာတည်းပါတယ်သမာဓိတိသာကိလေသာတည်းမပါတာအဲ့လိုဘူးဆက်လိုက်ရပထမတန်းဖြစ်သွားတယ်ဟာကာယကံဝစီကံသောဇံကာယံဝိညာဉ်မနောကံမနောကံတပ္ပဒေါသတပ္ပဒေါသခတိနောပြစ်တုကိုခတိနောပြစ်တုပြတ်ပါစေခြင်းကြောင့်ငါပြတ်ပါစေခြင်းကြောင့်ငါအဲ့ဒီလိုတရားဘုရားယတနာတရားယတနာတဲ့တရားဟောပေးရတာတဲ့အဲ့ဒါဘုရားတဲ့ဟုတ်ကလားမှန်ပါဘုရားပဋိစ္စသမုပ္ပါဒ်သိလို့ရှိရင်ဘုရားသိရဲ့ကဲကံဘုရုရောက်ဖြစ်တော့ဘုရားဘုရားအကိလေသာကပဋိစ္စကိလေသာကဘာတော့ကိလေသာကံကဘာတော့သမုပ္ပါဒ်ပါတာအဲပဋိစ္စသမုပ္ပါဒ်အဲ့လိုပါလို့ပြောတယ်ပြီးတော့ကံကပဋိစ္စသောဇံကံကပဋိစ္စဝိညာဉ်ဏ်ရုပ်တွေကဘာတော့သမုပ္ပါဒ်အဲအဲ့ဒါပဲပဋိစ္စသမုပ္ပါဒ်ဆိုအဲ့လိုဒီမှာမြန်မာလိုဒီမှာသိတယ်ဟိုလိုစာကြီးလိုဗာကြီးလိုလောက်ပြီးတော့ပြက်နေရလေးတယ်ပြီးတော့တကယ်လည်းသိတာမဟုတ်ဘူးအဲ့လိုဟာကတော့တကယ်လည်းသိတယ်တကယ်လည်းအာနဲ့တကယ်လည်းကိလေသာမရှိဘူးဆိုတကယ်မရှိမှသိတယ်အဝိဇ္ဇာနဲ့တဏှာသာမရှိနဲ့ဘယ်တော့ကိလေသာရှိမှာတော့ပြီးတော့မိမယောက်ျားသာမရှိနဲ့ဘယ်တော့ကိလေသာရှိမှာတော့သူတွေငါတွေသာမရှိနဲ့ဘယ်နဲ့တတိမိမရှိမှာတော့ဒါဘုရုမွေးရမတော့ဆိုတော့ကိုယ့်အကုန်မနှောတဲ့မှာတကယ်မိမရှိသေးလားတကယ်ယောက်ျားရှိသေးလားကိုယ့်အကုန်မဲရှိသေးရင်တော့ຢາກရှိအောင်မှာပဲမရှိဘူးဆိုရင်ຢາກလည်းမရှိတော့ဘူးသာအဘိဓါပြပါဒမိမယောက်ျားဆိုတာကမိစ္ဆာဒိဋ္ဌိကြောင့်ဖြစ်တာမိစ္ဆာဒိဋ္ဌိဆိုတာကလည်းတမအဝိဇ္ဇာကြောင့်ဖြစ်တာအကုသလဓမ္မနာပိတ်ခွေတမသာယအဝိဇ္ဇာပုပ်ပင်ကမာတယ်နားလို့အဝိဇ္ဇာကရှည်သွားတမဒိဋ္ဌိတို့ဒီလိုတပါတွေကနောက်လိုက်မိစ္ဆာဒိဋ္ဌိပြန်မိစ္ဆာတက္ကပေါ်ဘောတိဇာတိကဇာတိနဲ့ပြောရင်များမဆိုလို့ဝင်တဲ့တဏ္ဍာနဲ့ကြိုက်အောင်အဲ့လိုပြောထားတော့သမှုရတ္တသာရောမပယ်ဘူးလားပယ်သလားပယ်ပါတယ်ခင်ဗျာအဲမလုတ်ခင်တော့ဘူးသမှုရတ္တသာအဲ့ဒါမလုတ်လည်းမလုတ်တော့ဘူးဟုတ်တယ်မို့လားမှန်ပါဗျာလုတ်တာကဘာဝတ္တုံမှန်ပါဗျာလုတ်ခင်တာကဘာဝတ္တုံမှန်ပါဗျာပြီးတော့ဖြစ်တဲ့တာကဘာဝတ္တုံမှန်ပါဗျာလုတ်တဲ့သူကြီးဖြစ်သွားတယ်လုတ်တဲ့သူဘုရားကဝတ်ကိုလုတ်တဲ့သူလို့ချောကြီးသားဘုရားကကိုလုတ်တဲ့သူအဲလုတ်တဲ့သူမရှိရင်အဲ့ဒီဘုရားကဝတ်ဆိုရှိသေးလားရှိပါပါဘုရားလုတ်တဲ့သူဆိုရောက်ရလုတ်တဲ့ဟာမဆိုဘာရတော့ဘုရားကဝတ်မိမကြီးကလုတ်တဲ့ဟာမမိမကြီးကဘာတော့ဘုရားကဝတ်ဟာလုတ်တဲ့ဟာမကြီးလုတ်တဲ့ဟာမကြီးကဘုရားကဝတ်ကြီးအဲ့ဒါမိမကြီးလို့ခေါ်တယ်ဒီအသားကြီးရိုးတွေကတော့ပြာဖြစ်သွားမှာဒါတွေကဘူးမဆိုင်နဲ့
ကတပတ်တော်တာခသိန်းတော်ပြုကိုပြောက်ပါစေပြီးတော့ကဘုရားရတနာဆိုပြိဿသမုပ္ပါခေါ်တယ်ကိလေသာဝတ်ကဘာတော်ပြိဿပြိဿကိလေသာဝတ်ကဘာတော်ပြိဿပါကာမဝတ်ကဘာတော်ကာမဝတ်ကဘာတော်ပြိဿဝိပါကဝတ်ကဘာတော်မဟုတ်ပါဘူးဝိပါကဝတ်ကဘာတော်ပြိဿကိလေသာဝတ်ကဘာတော်မဟုတ်ပါအဲသူတို့ကဟိုမျက်စီကိုဝိပါကဝတ်လို့ကြည့်မျက်ကွက်ကြည့်ရချောတယ်လှတယ်သွားလှုပ်လှုပ်နေတာမိစ္ဆာတွေပါပြီးတော့ကိလေသာဖြစ်သွားတာပဲမဟုတ်ဘူးလားဒါအမြင်မစင်ကြယ်ဘူးလားစင်ကြယ်ပါတယ်ခင်ဗျာအမြင်စင်ကြယ်တာကိုတမာဒိဋ္ဌိခေါ်တယ်ဒါမျက်ကွက်ကြည့်နဲ့ပါကြီးနဲ့စနခါကြီးနဲ့ချောလိုက်တာလှလိုက်တာနဲ့မဝါကြီးကိုချောအောင်လည်းမလုပ်ဘူးလားမဟုတ်ပါဘူးခင်ဗျာချောတာကဘယ်လိုတော့ဝိပါဒဝိပါဒချောင်းလုတာကဘယ်လိုတော့ကိလေသာဝိပါဒကမ္မဝိပါဒအလုတာကကမ္မဝိပါဒအဲ့လိုအဲ့လိုအဲ့လိုဘောစကားတိုင်းကိုအတက်ဖြစ်သွားမှအာနဲမဟုတ်လားမှန်ပါဗျာလာတာကဘာဝတုံးဝိပါဒဝိပါဒလောက်အောင်လုတာဘာဝတုံးမှန်ပါဗျာလောက်အောင်လုတ်ရှင်တာဘာဝတုံးကိလေသာဝိပါဒဗျာခင်မမင်းခင်မဘိက္ခုညီမတို့တလိန်နေလားတနခါတကမာကြီးတို့ကရောမလမလာချင်းကြီးတွေပေါ့ဒါပြန်မချောကြီးတွေပေါ့ဟိုကတန်ရှင်းရုံနေပဲနေတော့တယ်ဘိက္ခုညီမအဲ့တော့စိတ်ကလေးတွေစင်ကြဲနေဦးလားစင်ကြဲနေပါဗျာစင်ကြဲတယ်ကဘာစိတ်တုံးတမာစိတ်ကြီးဘုရုမဲနေရပါစင်ကြယ်ခြင်းတမာဒိဋ္ဌိနဲ့နေပေါ့မစင်ကြယ်ခြင်းမိစ္ဆာဒိဋ္ဌိနဲ့မစင်ကြယ်မှစင်ကြယ်မှကိုယ့်ကိုမသိဘူးလားသိပါပါဘုရားကိုယ့်ကိုယ်တကောသိတာဘာခေါ်တော့သိတာနေပါဘုရားသစ္စာတံဝိရိတဘောဝိညူကြီးသစ္စာဘောဝိညူကြီးအဲပထမတန်းပြင်မတော်ဘူးလားသိပါပါဘုရားဝိညူဖြစ်သွားတယ်ပညာရှိဖြစ်သွားတယ်ကဲတော်ကြောင်းဆိုသာသာမေဟောတာလေးတွေမေးမင်းကိုစိတ်ကြ